တိခလေးတွေရောဒီကမ္ဘာနံပါတ်1ဖြော်ရေးမှတ်တမ်းစိဖြစ်တဲ့မနေ့မေးဖော်ပြအစ်တထဲမှာလေလှုပ်လိုက်တောက်လိုက်ဝါလိုက်ဦးမှာပဲတိခလေးတွေရောဒီမနေ့မေးဖော်ပြအစ်တထဲမှာပေါ့